တလေးဆန်လေးတွေကဘာကြီးကိုဘလို့မြင်ကြလဲအားလုံးပဲမင်္ဂလာပါဘာမဆန်ပြားကနေပြန်လဲကြိုဆိုလိုက်ပါတယ်တလေးဆန်လေးတွေကကဘာကြီးကိုကျွန်တော်တို့နဲ့မတူအောင်မြင်ကြတယ်ဆိုတာသိပါသလားတကယ်တော့ခိုးတွေကလူတွေထက်ပိုပြီးအမြင်အာရုံကောင်းကြပါတယ်ဟုတ်ကဲ့ဒါအမှန်ပါမွေတွေရဲ့ကဘာကြီးကိုမြင်ပုံကလည်းကျွန်တော်တို့နဲ့လုံးဝမတူပါဘူးကားအောက်မှာအထူးအနီအောက်ရောင်ကြီးတွေအာရုံခံစမ်းမြင်တဲ့ receptor တွေပါရှိတာကြောင့်သွေးနေတတ္တဝါတွေကဖျားထွက်နေတဲ့အပူကိုမြင်နိုင်ပါတယ်။နွားတွေစီဆက်သွွားလိုက်ရအောင်။ဒီကောင်တွေကလူသားတွေလိုအယောင်တွေကိုမမြင်နိုင်ပါဘူး။သူတို့ရဲ့မျက်စိလွှာမှာလိုအပ်တဲ့ receptor တွေမပါတာကြောင့်အနီရံကိုမမြင်နိုင်ပါဘူး။ဒါကြောင့်အပြာနဲ့အစင်းကိုပဲကွဲကွဲပြားပြားသိကြပါတယ်။နောက်ကနေတယောက်ယောက်ကချင်းကက်လာတာမျိုးကိုလည်းမကြိုက်ကြပါဘူး။သူတို့ရဲ့မျက်စိမြင်ကွင်းကျယ်ကအနောက်တဲတဲကလွဲပြီးဘေးကိုမြင်နိုင်ကြပါတယ်။ဒါကြောင့်နွားတစ်ကောင်ပေါ်ခိုးတက်မယ်ဆိုရင်နွားကောင်းမို့ထားတဲ့အချိန်ကအကောင်းဆုံးပါပဲ။မြင်းတွေရဲ့မျက်စိရှေ့မှာကွယ်နေတဲ့အပိုင်းတစ်ပိုင်းရှိတာကြောင့်သူတို့ရှေ့ကအရာတွေကိုလူသားတွေလိုဓာတ်ရိုက်ရှင်းရှင်းလင်းလင်းမတွေ့နိုင်ပါဘူး။အရောင်တွေအများကြီးလည်းမမြင်ရပဲနွားတွေလိုပဲသူတို့ရဲ့ကဘာကအစိမ်းရောင်အပြာရောင်အဝါရောင်နဲ့ဖွဲ့စည်းထားပါတယ်။ငါးတွေရဲ့မျက်လုံးမှာခရမ်းလိုရောင်ကြီး receptor တွေနဲ့လူတွေထက်ပိုတဲ့အဝိုင်းပုံမှန်ဘလူးပါရှိပါတယ်။ဒါကသူတို့ရဲ့မြင်ကွင်းကို360ဒီဂရီပေးဆွဲပြီးလူသားတွေလိုပဲအားလုံးကိုမြင်နိုင်ပါတယ်။အလင်းကရေအောက်မှာကွဲပြားစွာပြုတ်မှုတာကြောင့်ငါးတွေကအနီရောင်ကိုပိုင်းခြားသိမြင်ဖို့ခက်ပါလေ။ပင်လေရင်နဲ့ထဲကငါးတွေအမောင်ထဲမှာမြင်နိုင်စွမ်းရှိတာကတော့အံ့ဩစရာပါ။ငမန်းတွေကအယောင်တွေကိုမခွဲခြားနိုင်ပါဘူး။ဒါပေမဲ့ရေအောက်မှာတော့လူသားတွေတက်ရှင်းလင်းစွာမြင်နိုင်ပါလေ။ငှက်တွေကကဘာကြီးကိုကြည့်ဖို့ထူးခြားတဲ့နီလန်တချို့ရှိပါလေ။လူသားတွေနဲ့မတူဘဲငှက်တွေကခရမ်းလိုရောင်ကြီးကိုမြင်နိုင်ပါလေ။ဒါကသူတို့ကိုအထီးနဲ့အမကြားခွဲခြားသိမြင်ဖို့အကူအညီပေးပြီးအာရုံစူးစိုက်မှာအလွန်ကောင်းစေပါလေ။ပထမအနေနဲ့လင်းယုံနဲ့တိမ်ငှက်တွေကတမိုင်ကွာကွင်းပြင်ထဲကကြွက်လေးတစ်ကောင်ကိုတော့တေးချလှမ်းမြင်နိုင်ပါလေ။ခိုးတွေကအသေးမွားလေးတွေကအစတေးချမြင်နိုင်ပါလေ။ဒါကြောင့်လမ်းမှာတွားရင်အဲတချောင်းပြောက်တွားရင်ခိုးတစ်ကောင်ကိုမေးကြည့်နိုင်ပါလေ။သူတို့မှာ340ဒီဂရီအမြင့်အာရုံရှိပြီးပုံမှန်အားဖြင့်သူတို့ရဲ့အမြင့်အာရုံကလူတွေထက်ကိုနှစ်ဆပိုကောင်းပါလေ။ဒီအချက်ကတော့ခိုးတွေကိုမနာလို့စရာပါ။ Insect တွေလည်းထူးဆန်းတဲ့အမြင့်အာရုံရှိကြပါလေ။ဥပမာအနေနဲ့ရင်ကောင်တွေကထောင်ထဲကြည့်တဲ့အမြင့်အာရုံ receptor တွေပါရှိတာကြောင့်သူတို့အနီးတစ်ဝိုက်မှာဖြစ်ပျက်နေတဲ့အရာတွေကိုကြီးမားစွာမြင်တွေ့နိုင်ပါတယ်။အရာအားလုံးကို slow motion နဲ့မြင်တွေ့ပြီးခရမ်းလုံရောင်ကြီးကိုမြင်တွေ့ရပါတယ်။ပြားတွေမှာလည်းပြဿနာတစ်ခုရှိပါတယ်။ဒီအကောင်တွေကအနီးရောင်ကဘာရောင်လဲဆိုတာမသိပါဘူး။သူတို့ကအနီးရောင်ကိုနက်ပြာရောင်လို့မြင်တတ်ကြပါတယ်။ကြွက်ဒီအကောင်လေးတွေကတော့အနီးရောင်ကိုမမြင်ရတဲ့ပြင်မျက်လုံးကလည်းသူ့ဟာသူလှုပ်ရှားနေပါတယ်။အဲဒါကြောင့်တစ်ချိန်လုံးမြင်ကွင်းကိုနှစ်ဆမြင်တွေ့နေရပါတယ်။ကြောင်တွေကအနီရောင်အစိမ်းရောင်တွေကိုမမြင်ရပေမဲ့အညိုအဝါနဲ့အပြာရောင်တွေကိုတော့မြင်တွေ့ရပါတယ်။မျက်လုံးတောင့်ကျတာကြောင့်ကျွန်တော်တို့ထပ်ပို့ပြီးအရွယ်စားပိုကျကျမြင်နိုင်ပါတယ်။ဒါပြင်အမောင်တဲမှာဆိုရင်ကြောင်တွေကနင်းကြားတွေလိုပဲဖြစ်ပြီးလူသားတွေထက်6ဆပိုမြင်နိုင်ပါတယ်။အခုခွေးတွေကြောင့်ကိုပြောရအောင်ပါ။ဒီအမွေးဖွားဖွားနဲ့တငယ်ချင်းတွေကအနီရောင်လိမ္မော်ရောင်ကိုမမြင်ရပေမဲ့အပြာခရမ်းကိုတော့မြင်နိုင်ကြပါတယ်။ပြီးတော့မီးကိုရောင်ကိုပုံစံ40ခွဲခြားနိုင်ပါတယ်။ဖောက်တွေကတကယ်စည်းစားကြောင်ကြတဲ့ကောင်တွေပါသူတို့ရှိမှအစာကငိန်နေရင်ဂရုတောင်မစိုက်ပါဘူးအရသာရှိတဲ့ပိုးကောင်တွေဝိုင်းနေရင်တောင်မှလှုပ်ရှားမှုမရှိရင်ရောင်လို့တောင်မှမကြည့်တတ်ပါဘူးတတိရှိလာတဲ့ကောင်တွေလည်းမဟုတ်ပဲသူတို့ပေါ်အရေးတစ်ခုခုကြလာတာမျိုးဆိုရင်တော့ဂရုမစိုက်တတ်ပါဘူးပုတ်တဲ့ညိုတွေမှာလွတ်လွတ်လပ်လပ်လှုပ်ရှားနိုင်တဲ့မျက်လုံးတွေရှိကြပါတယ်ဒါကြောင့်သူတို့ကခေါင်းမလှဲပဲပတ်ဝန်းကျင်ကအရာအလုံးကိုမြင်နိုင်ပါတယ်ဒါပြင်နှစ်ထပ်ရုပ်ရှင်လိုအရှိကတစ်ခုအနောက်ကတစ်ခုတပြိုင်တည်းမြင်ကွင်းတစ်ခုကိုမြင်နိုင်ပါတယ်အတော်လေးမိုက်တဲ့မျက်လုံးတွေပါမိတ်ဆွေတို့ရောပုတ်တင်ညိုလို့မျက်လုံးရရင်ဘာများလုံးမလဲကဲမန်တင်းမှာလိတ်ဆန်လေးတွေရဲ့အမြင်အာရုံနဲ့ပတ်သက်ပြီးမျှဝေပေးသွားပါအောင်ကြည့်ရှုခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်